လောလောဆယ်ကတော့ထိုင်းနိုင်ငံမှာဒီတူနာပြုတ်ကိုတင်တန်းတက်ပြီးတော့ပြီးသွားပြီပေါ့နော်နှစ်လလက်တွေ့လဲဆင်းပြီးသွားပြီးတော့စင်တာမှာအလုပ်လုပ်နေပါပြီမြန်မာပြည်ကလာခဲ့တော့ကတော့အခက်အခဲဘာမှမရှိခဲ့ဘူးပေါ့နော်agency ဘက်ကနေပြီးတော့အကုန်လုံးစီစဉ်ပေးခဲ့တယ်ကိုကဘာသာစကားအားနေတဲ့သူဆိုလို့ရှိရင်ပြောတာဘာသာစကားအားနေတယ်ဆိုလို့ရှိရင်ညနေမျက်နှာကဲကြည့်တဲ့ရတယ်အခုစင်တာမှာဆိုလို့ရှိရင်နေစရာပေးတယ်ဒါပေမဲ့စားစရာအတွက်ကကြတော့စားစရာဘတ်900ပေးရပေါ့နော်စားစရာတော့ကိုယ့်ဘက်ကိုစားရတယ်အမရေဖို့မိဖို့အကုန်ပါပြီးသားဘာမှပေးစရာမလိုဘူးမနေ့ခွန်ရှိတယ်ပြီးရင် day night တနေ့ကုန်ဆင်းရတဲ့နေ့ရှိရပေါ့နော်တနေ့လုံးဆင်းရတဲ့နေ့ရှိရအဓိကတော့ဘာသာစကားကိုပို့ပြီးတော့စူးစမ်းစေချင်တယ်နော်ညီမလေးဆိုလို့ရှိရင်ဒီကိုရောက်စားတော့ဆိုလို့ရှိရင်ဘာသာစကားမရဘူးလားဆိုရတယ်90%60%လောက်ရတယ်ဒါပေမဲ့တကယ်နဲ့လုပ်ငန်းခွင်မှာရောက်တဲ့အခါမှာရောက်တော့နည်းနည်းပါကြောင်လာလေးရှယ်ပေါ့နော်ဒီအလုပ်ကိုလှုပ်ချင်စိတ်ရှိမှလည်းအဆင်ပြေရစိတ်ရှည်ရတယ်အဖိုးဖွားနေနဲ့မနေရတာဖြစ်တဲ့အတွက်သူတို့ရဲ့ကိစ္စဝါကိုကစိတ်ရှည်နဲ့လုပ်ပေးရတာပေါ့နော်နောက်တစ်ခုကစာအုပ်ကားတဲ့ PV လောက်ထားရင်တော့အဆင်ပြေလားရှိတော့အဆင်ပြေတယ်မPV လောက်ထားရင်တော့အကောင်းဆုံးပဲတကယ်လို့လေ passport လုပ်ရင်ဘယ်ဟာပို့လုပ်တင်လဲမ passport လုပ်မယ်ဆိုရင်တော့မတော့အကောင်းဆုံးက PV ပါလေ